ခင်နဲ့ပြစ်ခံရတဲ့ရေပြင်ဟာလှုပ်ခတ်မှုကတော့ရှိတာပေါ့ပြစ်ခံရတဲ့အတွက်ရေပြင်ကတော့အစိမ့်စိမ့်အမွားမွား꽌ပြားသွားမှာမဟုတ်ပါဘူးတသားတည်းဖြစ်နေမှာပါပဲပြစ်တဲ့ခဲပဲရေထဲမှာနစ်မြုပ်သွားမှာမဟုတ်လားအဲ့လိုပါပဲအတိုက်ခိုက်ခံရတဲ့ဘဝဟာလည်းလှုပ်ခတ်မှုတော့ရှိမှာပေါ့ဒါပေမဲ့အထုအထောင်းခံရတဲ့ကြောက်ခဲလိုတဆစီလွင့်စင်သွားတာမျိုးမဖြစ်စေဖို့ပါပဲရေလိုမကွဲမပြတ်တဆက်တည်းရှိနေနိုင်အောင်သာကြိုးစားကြရမှာပါလူဘဝဆိုတာအတိုက်ခိုက်အထုအထောင်းကတော့နေရာတိုင်းမှာရှိနေကြမှာပါပဲလူလည်းရှိတယ်ရဟန်းတန်ကလည်းရှိတယ်တိရစ္ဆာန်အချင်းချင်းလည်းရှိနေတာပါပဲအလုံးစုံပြည့်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးတောင်ရှိနေတာပဲလေဒါအထက်အဆန်းကြီးမှမဟုတ်တာအရေးကြီးဆုံးကအဲ့ဒီတန်တွေကိုခံနိုင်ရှိဖို့ပဲကြောက်လို့မာမာထန်ထန်ခံနိုင်မလားရေလိုအလိုက်တင်ပြော့ပြော့ပြောင်ပြောင်ခံနိုင်အောင်ကြိုးစားမလားဆိုတာအခြေအနေနဲ့အချိန်အခါကိုကြည့်ပြီးကြော်လွှတ်နိုင်ဖို့ပါပဲမာမာတုံ့ပြန်ဖို့လိုရင်မာမာပြော့ပြော့လေးတုံ့ပြန်ဖို့လိုရင်ပြော့ပြော့လေးရေနဲ့ကြောက်လို့ပေါ့ထေချာတာကတော့မာလွန်းတဲ့ကြောက်ဟာဆက်ဆက်တည်းမကန်ဖြစ်တတ်တဲ့အတွက်ရေလိုအလိုက်တင်လေးခံနိုင်ရှိအောင်ကြိုးစားရေထဲကျလာတဲ့ခဲဟာတွတ်တူနစ်မြုပ်သွားမှာကတော့အသေးချာပါပဲလေလောကဓာတ်ရဲ့သဘောအလိုက်တင်လေးခံနိုင်ရှိအောင်ကြိုးစားဖို့ပါပဲ